Welcome to DNAS ETDO. Tumana Nautical Education supports English Training for Deck Officer program မှာကြိုဆိုပါရစေ။မြန်မာသင်္ဘောသားရာရှိများအတွက်အလုပ်လျှောက်ရမှာလိုအပ်နိုင်တဲ့ English interview ကိုစတင်လေ့လာကြည့်ကြပါမယ်။ English အကြောင်းမပြောခင်မှာ interview ဖြေဆိုတာမှာအဓိကကျတဲ့အချက်တွေကိုအရင်ရှင်းပြပါမယ်။အဲ့ဒါမှသာ interviewer ကမေးလာတဲ့မေးခွန်းတွေကိုယုံကြည်မှုရှိရှိနဲ့ချောချောမွေ့မွေ့ဖြေဆိုနိုင်မှာဖြစ်ပါတယ်။ဒီအတွက်ရေးပါတဲ့အချက်၃ချက်ကိုပြောပြပေးပါမယ်။ Slow down your pace of communication. စကားကိုအမြန်ပြောနေတာကစိတ်လှုပ်ရှားနေပြီးတော့ unprofessional ဖြစ်နေတာကိုပြသရောက်ပါတယ်။ဖြည်းဖြည်းမှန်မှန်စကားပြောတဲ့အခါမှာမိမိပြောချင်တဲ့အကြောင်းအရာနဲ့ပတ်သက်လို့မိမိရဲ့အုံနောက်ကိုစဉ်းစားဖို့အချိန်ပိုရစေပါတယ်။ဒီထက်အရေးပါတာက interviewer ကိုကိုယ့်ရည်ချင်းနဲ့ပတ်သက်လို့ယုံကြည်မှုရှိတာကိုပြသရောက်ပါတယ်။ Wear a smart and professional outfit to your interview. လုပ်ရမယ့်လုပ်ငန်းဝင်နဲ့ကိုက်ညီပြီးတန်ရှင်းတတ်ရတဲ့ဝတ်စားကိုဝတ်သွားပါဒီလိုတန်ရှင်းတတ်ရတဲ့ဝတ်စားကိုဝတ်သွားတဲ့အခါမှာမိမိကိုယ်ကိုယုံကြည်မှုပုံမဖြစ်ပေါ်စေပါတယ်တစ်ဖက် interviewer ကလည်းမိမိကိုအဆင့်တန်းရှိတဲ့သူတစ်ယောက်ဖြစ်ထင်မြင်ကောင်းစေပါတယ် To practice your answers to the interview questionsဒီလိုကြိုတင်လေးလာလေ့ကျင့်သွားသူဟာအင်တာဗျူးမှာကြိုမလေးလာထားတဲ့သူနဲ့အများကြီးကွာခြားမှုကိုဖြစ်စေပါတယ်။မိမိရဲ့မိတ်ဆွေများရှေ့မှာထိုင်ပြီးပြောကြည့်တာမျိုးပဲဖြစ်ဖြစ်၊မှန်ရှေ့မှာထိုင်ပြီးတော့ပဲဖြစ်ဖြစ်အင်တာဗျူးမှာဖြေရမှာတွေကိုပြောဆိုလေ့ကျင့်သွားပါ။ Talk about yourself. အင်တာဗျူးမှာအရင်ဆုံးမေးမြန်းတတ်တာတွေကတော့မိမိအကြောင်းပဲဖြစ်ပါတယ်။ဒီတော့ဒါကိုပြောတဲ့အခါမှာအတိတ်ပစ္စုပန်အနာဂတ်၃မျိုးလုံးခွဲပြီးတော့ပြောပြသင့်ပါတယ် Sentence pattern for talking about yourself ဒီ pattern တွေကိုထပ်ထပ်ခါလေ့ကျင့်ထားရင်မိမိနဲ့ပတ်သက်တာကိုလိုအပ်တယ်လို့စားထိုးပြီးတော့ချောချောမွေ့မွေ့ပြောဆိုနိုင်ပါလိမ့်မယ် Present က current position နဲ့ role ပေါ့လက်ရှိလုပ်ကိုင်နေတာကိုပြောတာပါ I am currently working as a မိမိရဲ့ rank ကိုထည့်ပြောမယ် on board type of vessel, container, etc., where I am responsible for navigation, safety check, etc. ဒါနောက်မှာ example နဲ့ထပ်ပြောပြပေးပါမယ် Past ကတော့ your experience and background ဖြစ်ပါတယ်အရင်ကလုပ်ခဲ့တဲ့အတွေ့အကြုံနဲ့ဆိုင်တာပါဒီတော့ Previously, I served on a container ship where I gained valuable experience in ship handling, mooring operation, etc. I completed my training at the name of your academy and I have a COC of class 3. ဒီ bracket လေးတွေနေရာမှာလိုအပ်တယ်လို့ကြောင်းလဲဖြည့်ဆွတ်ပြီးတော့ပြောနိုင်ပါတယ် Future ကတော့ career goal and interested in this position ပေါ့ခုလာလျှောက်တဲ့ company ရရှိမဲ့အလုပ်နဲ့ပတ်သက်ပြီးတော့ရှေ့ကိုညွှန်မှန်းထားတာဒါမျိုးဖြစ်ပါတယ် I am now looking to continue growing in your maritime career with a reputable company like yours where I can contribute my skill and learn more especially in area of interest international voyage tanker operation etc ဒီလိုမျိုးတွေပြောရပါမယ်အဲ့တော့ third officer အတွက် example ဖြေပြပါမယ်လက်ရှိအနေထားအတွက် I am currently working as a third officer on board a container ship the company where I am responsible for navigation watch safety equipment inspection and assisting with cargo operation I graduated from the name of the Maritime Academy and I hold a village OW license and all required STC certificatesဒါလေးတွေဟာလက်ရှိအနေထားဖြစ်ပါတယ်နောက်ဒါပြီးခဲ့တဲ့ဟာ pass before this role I completed my cadetship with the name of company the vessel name where I learned the fundamentals of bridge operation emergency trace and the voyage planning and the supervision ဒါကအတိတ်ကလုပ်ခဲ့တာကိုပြောတာဖြစ်ပါတယ်အခုမျှော်လင့်တာ future
Now I am looking to grow within a company that values safety, professionalism, and offer opportunity for career advancement. I am particularly interested in this role because I am aligned with my goals of becoming a competent and reliable senior officer in the future. ဒါမျိုးတွေတော့ပြောရမှာဖြစ်ပါတယ်။ဒါမှသာ rely လုပ်လို့ရတဲ့ tech officer တယောက်အနေနဲ့ interviewer ကမြင်မှာဖြစ်ပါတယ် အခုဒီဗီဒီယိုကတော့အကြောင်းကြောင့်သင်တန်းမတက်ဖြစ်တဲ့သူများအတွက်အထောက်အကူပြုတဲ့ support ဗီဒီယိုပဲဖြစ်ပါသေးတယ်။ DNES ကဖွင့်တဲ့ online သင်တန်းတက်ရောက်ဖြစ်ခဲ့ရင်တော့ဆရာနဲ့ကိုယ်တိုင်ထိတွေ့ပြီးတော့သင်တန်းချိန်တစ်ခုအနေနဲ့တတ်မှတ်လေ့လာနိုင်ပါတယ်။အပြန်အလှန်ပြောဆိုလေ့ကျင့်နိုင်ပါတယ်။ simulate လုပ်ကြည့်ပြီးတော့ပြောဆိုနိုင်ပါတယ်။ဥပမာ mooring operation မှာ station နဲ့ bridge နဲ့အပြန်အလှန်ပြောဆိုတာမျိုးတွေနောက်ထပ်သိချင်တာမျိုးတွေကိုလည်းတိုက်ရိုက်မေးမြန်းပြောဆိုနိုင်ပါတယ်။စတဲ့ advantage တွေရရှိမှာပဲဖြစ်ပါတယ်။ Thank you for watching this Maritime English lesson. We hope you found it useful and informative. Stay safe, keep learning, and see you in the next section.